င်္ဂလာပါရှင်တနင်္လာရီတိုင်းတရေထောင်တော်မနေ့ကင်းတရေအစီအစဉ်ရဲ့မေလ20ရက်နေ့အတွက်နောက်ဆိုရတရေတွေကိုပြပြပေးမှာဖြစ်ပါတယ်ရှင်တနင်္လာရီတိုင်းမှာအခုနှစ်5လအတွင်းစစ်ကောက်စီတပ်နဲ့ပြူစောထီးတွေရဲ့စခန်းပေါင်း6ခုကိုတော်လှန်ရေးတပ်တွေကသိမ်းပိုက်ခဲ့ပါတယ်စစ်အာဏာသိမ်းပြီးခြေကဆလို့2023နှစ်ကိုပိုင်အထိတနင်္သာရီတိုင်းမှာတိုက်ပွဲတွေနဲ့စခန်းသိမ်းပွဲအတွက်ရည်ရွယ်တဲ့စစ်စင်ရေးဖော်ဆောင်တာတွေအများပြားရှိခဲ့ပေမဲ့စခန်းသိမ်းပိတ်နိုင်ခဲ့တာမျိုးတော့မရှိခဲ့ပါဘူးအခုနှစ်မှာတော့တဝဲတရချောင်းရေဖြူပုတ်ပြင်းနဲ့တနင်္သာရီမြို့နယ်တွေကစစ်ကောက်စီခြေကုတ်စခန်းနဲ့ပြူစောတိစခန်း6ခုအထိကိုတော်လှန်ရေးတပ်တွေဘက်ကတိုက်ခိုက်သိမ်းပိတ်နိုင်ခဲ့တာပါတနင်္သာရီတိုင်းမှာပထမဆုံးသိမ်းပိုက်ခဲ့တာကတော့ဒိုဝဲမြို့နယ်အရှိတောဒေသကကြောက်ထုစစ်ကောက်စီခြေကုတ်စခန်းဖြစ်ပြီးအခုနှစ်ပထမလထဲမှာပဲ KNU ရဲ့တပ်ရင်30နဲ့တပ်ရင်29 PDF တွေနဲ့ပူးပေါင်းတပ်တွေကသိမ်းပိုက်ခဲ့တာပါအဲ့ဒီနောက်5လအတွင်းမောထွာစစ်ကောက်စီစခန်းရောင်းမော်ရွာကစစ်ကောက်စီစခန်းပဲတဲ့ရွာကစစ်ကောက်စီစခန်းကုန်းနဲ့ကြောက်ဆယ်ရွာကပြူစောတိစခန်းတွေကိုလည်းKNU ရဲ့တပ်ရင်30နဲ့တပ်ရင်29 PDF တွေနဲ့ပူးပေါင်းတပ်တွေကဆက်တိုက်သိမ်းပိုက်ခဲ့ပါတယ်။အခုနှစ်အတွင်းမှာစခန်းတွေဆက်တိုက်သိမ်းပိုက်လာနေတာဟာအရင်ကလိုတူတလူငါတမင်တိုက်တာမျိုးမဟုတ်ပဲစီစီလိုလိုပူးပေါင်းတိုက်ခဲ့တာကြောင့်ဖြစ်တယ်လို့ KNA တပ်ရင်30နဲ့တပ်မဟာ4နဲ့တပ်ရင်29တပ်မဟာ6တို့ရဲ့ပူးတွဲတပ်ရင်မှုစောမှုကေကဆိုပါတယ်။ဘုတ်ပြင်းမြို့နယ်ကစစ်ကောက်စီရဲ့တော်ဝါတိုင်းစခန်းကိုတော့ပြီးခဲ့တဲ့မတ်လအတွင်းကိုတူလေးတပ်မတော်နဲ့ Flying Star Force ဘုတ်ပြင်းမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တို့ကတိုက်ပိုက်ခဲ့ပြီးဘုတ်ပြင်းနယ်တနင်္သာရီအစက်က1-2စခန်းကိုလည်းအခုလအတွင်း KNU တပ်မဟာလေးတပ်ရင်17နဲ့ပူးပေါင်းတပ်ဖွဲ့တွေပါဝင်တဲ့ Black Cobra စစ်ကြောကတိုက်ပိုက်ခဲ့ပါတယ်ရေပြုံမြို့နယ်မင်းသားရွာကပြူစောတိစခန်းကိုတော့မွန်တနင်္သာရီတွန်လိုင်းရေးပူပေါက်တပ်တွေနဲ့ ABSDF ကြောက်သားတပ်မတော်တပ်ရင်တင်တို့ကပူပေါက်ပြီးအခုနှစ်မတ်လကသိမ်းပိုက်ခဲ့တာပါဒိုဝဲမြို့အခြေဆိုင်အမှတ်၈ဆက်ဆယ်ရေးကော့ကဲမှုဌာနချုပ်အနေနဲ့မဝေးတော်ဘောကစစ်ကောက်စီရဲ့ကာကင်းစခန်းတစ်ခုကိုတော့ဗော့ထူတပ်မတော်နဲ့ဒိုဝဲစုပေါင်းစစ်ကြောတို့ကပူပေါက်တိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ကစစ်ကောက်စီတပ်စခန်း5ခုတဲ့မင်းဲကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းအဖွဲ့ကတိုက်ခိုက်သိမ်းပိုက်လိုက်ပါတယ်။စစ်ကောက်စီချင်းလင်းရဲ့တပ်ရင်းဖြစ်တဲ့ခလာရ31အပါဝင်ပြည်သူ့စစ်စခန်းတွေကိုအခုလ18ရက်နေ့ကတိုက်ခိုက်သိမ်းပိုက်ခဲ့တာပါ။စခန်းတွေသိမ်းပိုက်ခံလဲရတဲ့စစ်ကောက်စီဘက်ကလေကြောင်းနဲ့ပြန်လည်တိုက်ခိုက်တာတွေလုပ်ဆောင်နေတယ်လို့ဒေသအခြေစိုက်သတင်းဌာနမှဖော်ပြထားပါတယ်။မြစ်ကြီးနာဗမော်လန်တလျှောက်ကစစ်ကောက်စီတပ်စခန်းတွေကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်တွေကအခုနှစ်မတ်လ9ရက်နေ့ကစပြီးထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပါတယ်။အခုချိန်အထိစစ်ကောက်စီတပ်စခန်းအကြီးအသေးစုစုပေါင်း80ထဲမှနေကို KIA နဲ့ပူးပေါင်းတပ်တွေကသိမ်းပိုက်ထားတယ်လို့သိရပါတယ်။တနင်္သာရီမြို့နယ်ကကျေးရွာအုပ်စုထဲမှာငှက်ပြားရောဂါဖြစ်ပွားမှုများလာပြီးအုံနောက်ထဲငှက်ပြားပိုးဝင်တဲ့လူနာတွေလည်းစစ်ဆေးတွေ့ရှိလာတယ်လို့ကျန်းမာရေးဝန်ထမ်းတွေကသိရပါဗျ။တနင်္သာရီမြို့တောက်ဘက်ပိုင်းမှာရှိတဲ့ကျေးရွာအုပ်စုတစ်ခုမှာဆိုရင်ပြီးခဲ့တဲ့ဧပြီလတလလုံးမှာအသည်းမှာခိုးအောင်နေတဲ့ငှက်ပြားပိုးအမျိုးအစား PV တွေ့ရှိသူ2ဦးသာရှိခဲ့ပေမဲ့အခုလလဝက်အတွင်းမှာတော့17ဦးအထိရှိနေတယ်လို့ကျန်းမာရေးဝန်ထမ်းတွေကပြောပါဗျ။အသည်းမှာခိုးအောင်နေတဲ့ငှက်ပြားပိုးအမျိုးအစား PV ကိုအရွယ်ရောက်ပြီးသူတွေမှသာအဓိကတွေ့ရတယ်လို့တနင်္သာရီမြို့နယ်ကကျန်းမာရေးဝန်ထမ်းအမျိုးသမီးကဆိုပါတယ်။အဲ့ဒီ17ဦးထဲမှာလည်းအသည်းမှာခိုးအောင်နေတဲ့ငှက်ပြားပိုးအမျိုးအစား PV နဲ့ငှက်ပြားပိုးအယောနော်အပါအဝင်ရခိုင်ကတနင်္သာရီမြို့နယ်ရဲ့တောက်ဘက်ပိုင်းမှာလုံးဝမတွေ့ခဲ့ရတဲ့အုံနောက်ငှက်ပြားပိုးအမျိုးအစား PF ကိုပါတွေ့လာရတယ်လို့ကျန်းမာရေးဝန်ထမ်းအမျိုးသမီးကပြောပါတယ်။တနင်္သာရီမြို့နယ်ရဲ့အရှိတ်အဝါပိုင်းမှာရှိတဲ့ကျေးရွာအုပ်စုတစ်ခုမှာလည်းပြီးခဲ့တဲ့ဧပြီလတလလုံးကလူဦးရေ35ဦးခန့်မှာ PV အမျိုးအစားငှက်ပြားပိုးတွေ့ခဲ့ရတယ်လို့ဆိုပါတယ်။အခုလောက်မှာတော့လောက်ဝက်အတွင်းမှာတဲ့ပြည်သူ35ဦးခန့်မှာ PV အမျိုးအစားငှက်ပြားပိုးစစ်ဆေးတွေ့ရှိရတယ်လို့ကျန်းမာရေးဝန်ထမ်းအတိုင်းဝိုင်းစီကသိရပါတယ်။မော်တော်ရေဖြူကံလိုင်းတဘောလေးကြေချောင်းစားတဲ့ရွာတွေမှာဥယျာဉ်ခြံအလုလုပြီးနေရပြန်လာတဲ့အသက်20နဲ့အထက်ပြည်သူတွေမှာမျက်ပြာယောဂါပိုးအများဆုံးတွေ့ရတယ်လို့ကျန်းမာရေးဝန်ထမ်းအတိုင်းဝန်ကပြောပါတယ်
အခုလိုငှက်ဖျားဖြစ်လို့များလာတဲ့အချိန်မှာစစ်ကောင်စီကစေဝါတယ်ယူခွဲပစ်ပင်တာတွေကြောင့်လူနာတွေကိုကုသဖို့စေဝါအလိုလောက်မရှိနေဘူးလို့ကျန်းမာရေးဝန်ထမ်းအတိုင်းဝိုင်းစီကသိရပါတယ်ကိုတောင်းခရိုင်ဘူပြင်းမြို့နယ်ထဲမှာရှိတဲ့ပြည်ကြီးမှန်တဲ့ရဲစခန်းနဲ့လင်းညာတတာစစ်ကောင်စီဆက်စည်ရေးဂိတ်ကိုဒရုန်းနဲ့ဗိုလ်ကျဲတိုက်ခိုက်ခဲ့တယ်လို့ကိုတောင်းခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်ကထုတ်ပြန်ပါတယ်အခုလ18ရက်နေ့မနက်9နာရီလောက်မှာဒရုန်းနဲ့နှစ်ကြိမ်ပုံကျဲတိုက်ခိုက်ခဲ့တာပါပုံကျဲတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ရဲ့ထိခိုက်မှုကိုတော့မသိရသေးဘူးလို့ထုတ်ပြန်ထားပါတယ်အဲ့ဒီလိုတိုက်ခိုက်ခံရလို့စစ်ကောင်စီဘက်က40မမလက်နက်ကြီးနဲ့ရပ်တန့်ပစ်ခတ်ခဲ့ပေမဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေဘက်ကအထိခိုက်မရှိခဲ့ဘူးလို့ထုတ်ပြန်ချက်မှဖော်ပြထားပါတယ်အဲ့ဒီတိုက်ခိုက်မှုကို Dragon Squad UAV Force ကိုတောင် District UAV Force ကင်အဲတရင်နှစ်သူညာတို့တက်ခွဲတက်ပူပေါင်းစစ်ကြောင်ကလုဆောက်ခဲ့တယ်လို့သိရပါတယ်။တရက်ချောင်းမျိုးမြို့မရက်ွက်ကတတတားစစ်ကောက်စီစစ်ဆေးရေးဂိတ်ကိုညနေ6နာရီထိုးတာနဲ့ပိတ်ချလိုက်လို့လမ်းသွန်းလမ်းလာပြည်သူတွေအခက်အခဲဖြစ်နေတယ်လို့ဒေသခံတွေကတနင်္လာနေ့ time ကိုပြောပါတယ်။အရင်ကပိတ်ချတာမျိုးမရှိတဲ့အဲ့ဒီတတားဂိတ်ကိုလွတ်ခဲ့တဲ့တပတ်ခန့်ကစလို့ညနေ6နာရီထိုးတာနဲ့တပ်ဆိုးကျိုးအတားစီနဲ့တတားဟိုဘက်ဒီဘက်ပိတ်ချလိုက်ပြီးမနေ့6နာရီမှာပြန်ဖွင့်ပေးတော့တယ်လို့ဒေသခံတွေကပြောပါတယ်။ဒါကြောင့်အတက်အစင်ကားတွေပိတ်မိတာတွေရှိနေတယ်လို့ဆိုပါတယ်။တရချောင်းမြို့နယ်ရဲ့ညမထွက်ရအမေဟာည9နာရီကနေနက်နက်4နာရီအထိဖြစ်ပါတယ်။တတားပိတ်ချလိုက်လို့ရှစ်ဆက်သွားမရတော့တဲ့လမ်းသွန်းလမ်းလာတွေဆိုရင်ကားပေါ်မှာအိတ်တက်သူရှိတယ်လို့အနီးနားအေရီမှာအိတ်တာမျိုးလည်းရှိတယ်လို့ဒေသခံတွေကပြောပြပါတယ်။တညတာနေဖို့အတွက်ပိတ်မိနေတဲ့ကားပေါ်မှာရှိတဲ့လူတွေဟာတတတော်စစ်ကောက်စီဆက်စည်ရေးဂိတ်မှာမှတ်ပုံတင်ပြကအစင်းတင်ရတယ်လို့ဒေသခံတွေကဆိုပါတယ်။အဲ့ဒီတတတော်စစ်ကောက်စီဆက်စည်ရေးဂိတ်ကိုအခုနှစ်မတ်လကမှဆောက်လုပ်ထားတာဖြစ်ပါတယ်။ဒီနေ့တော့ထိုင်းသတင်းဌာနရဲ့မနက်ခင်းသတင်းအစီအစဉ်ကိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။